ဖေဖော်ဝါရီလ23ရက်နေ့လာနေ့ရွှေငွေထူးခြားပြီးနေတဲ့နေ့များကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့တဲ့ရင်ကတော့2020ခုနှစ်ထောင်းနှစ်ဆန်ကဗန်နာယီနေ့စန်တင်ပူမူမှာအမေရိကန်ဒေါ်လာ12,000ဝန်းကျင်ရရှိရန်ခန့်မှန်းထားရတဲ့ရင်2020နေ့ထောင်းနှစ်ဆန်ကဗန်နာယီနေ့တွင်ပြည်ပသူစန်တန်ရေး နှစ်ပြီးအနည်းချင်းနိုင်ငံများဖြစ်တဲ့တရုတ်၊အင်ဒိုနီးရှား၊ဖိလစ်ပိုင်စတဲ့နိုင်ငံများကိုလည်းကောင်းမွန်တဲ့ဆေးနှုန်းများဖြင့်ရောင်းချနိုင်ရန်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ပြည်ပသူစံတင်မှုရတွင်တန်ချိန်များတင်ပို့ခြင်းထက်ဝင်ငွေပို့ရတဲ့ဇက်ွယ်၊စံဖြူနဲ့ပေါင်းစံအပါအဝင်တန်ဖိုးမြင့်စံများကိုဦးစားပေးတင်ပို့ရောင်းချနိုင်ရန်စီစဉ်ထားရလို့လည်းသိရပါတယ်ရှင်။ဆလတ်
ချက်ထားနိုင်ပြီဆိုတဲ့သတင်းဖေဖော်ဝါရီ26ရက်မှာစတင်ကမန္တလေးပသိမ်နေပြည်တော်နဲ့ပဲခူးမြို့တို့ရှိရုံခွဲများတွင်အွန်လိုင်းပုံကွင်းစနစ်ဖြင့်ပတ်စုလျှောက်ထားနိုင်ပြီဖြစ်ကြောင်းနိုင်ငံကူလက်မှတ်ထုတ်ပေးအဖွဲ့ကအတည်ပြုထားရလို့သိရပါဗျ။မြန်မာနိုင်ငံကူလက်မှတ်ထုတ်ပေးအဖွဲ့အနေနဲ့နိုင်ငံကူလက်မှတ်များအားပုံမှန်လုပ်ငန်းစဉ်အတိုင်းစစ်ဆေးထုတ်ပေးလျက်ရှိရာနိုင်ငံကူလက်မှတ်ထုတ်ပြီးရုံရှံကုန်နှင့်အွန်လိုင်းပုံကွင်းတင်ပြီးကျူဟာစနစ်ဖြင့်2900ဦးနှုန်းဖြင့်စာမယ်ပေးလျက်ရှိကြောင်းသိရပါဗျ။ဒါအပြင်နေပြည်တော်မြစ်ကြီးနားဟာခါလွိုင်ကောမကွေမန္တလေးမုံရွာတောင်ကြီးကျိုင်းတုံလာရှိုးတချီလေးဖအံမြဝရီမော်လမြိုင်တဝဲကောတောင်ပသိန်းစစ်တွေပုဂိုးမျိုးများရှိနိုင်ငံကူလက်မှတ်ထုတ်ပေးရုံခွဲများတွင်တတ်မှတ်လူဦးရေအတိုင်းရုံဖွင့်ရများတွင်နေစဉ်လက်ခံဆောင်ရွက်ပေးလျက်ရှိကြောင်းသိရပါရရှင်ထမန်တင်ဆက်မဲ့တဲ့ငါတော့ရှေ့တန်းရောက်လွန်စင်းတဖွဲ့များအတွက်ငွေကျပ်သိန်း900ကျော်တန်မှုရှိစားတော့ဖွေရများဂုဏ်ပြုပေးရတဲ့တဲ့ရင်ပဲခူးတိုင်းဒေသကြီးအရှိချမ်းတွင်လုံခြုံရေးတာဝန်များကိုဆန်းဆန်းတမန်ဆောင်ရွက်လျက်ရှိတဲ့လုံခြုံရေးတပ်ဖွဲ့ဝင်များအတွက်စားသောက်ဖွဲ့ရများဂုဏ်ပြုပေးရခြင်းကိုဖေဖော်ဝါရီ24ရက်နေ့နံပိုင်းကတောင်ပိုင်းတိုင်းစစ်ဌာနချုပ်အဲ့ရိတ်သားမှပြုလုပ်ခဲ့တယ်လို့သိရပါဗျ။အဆိုပါစားသောက်ဖွဲ့ရများကိုတောင်ကူခရိုင်နဲ့ညောင်လေးပင်ခရိုင်တွင်ရှိမြို့ပေါ်ဈေးသူဈေးသားများကဂုဏ်ပြုပေးရကြခြင်းဖြစ်ပြီးစစ်စုပေါင်းငွေကျပ်သိန်း930ကျော်တန်ဖိုးရှိအသင့်စားစားသောက်ဖွဲ့ရများပါဝင်တယ်လို့ဆိုပါတယ်။၎င်းစားသောက်ဖွဲ့ရများကိုတိုင်းဒေသကြီးဝန်ကြီးချုပ်ဦးမျိုးစေဝင်းနဲ့တာဝန်ရှိသူများကပေးရရာတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူဗိုလ်မှူးချုပ်ကြည်တိုက်ကလက်ခံရယူပြီးကျေးဇူးတင်စကားပြန်လည်ပြောကြားကြောင်းသိရပါတယ်ရှင်။နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့အငင်းပွားဖွဲ့တိုင်းမှဖြစ်ဘရိုနီကာရှုံနေတဲ့တဲ့ရင်။တရံတိုင်းသူလဝင်းမဲဘရိုနီကာဟာဖေဖော်ဝါရီ25ရက်ညကထိုးသက်တဲ့ထိုင်းမွေထိုင်းလဝင်းမဲနဲ့ပွဲစဉ်မှာအငင်းပွားဖွဲ့တိုင်းမှဖြစ်ရှုံနေခဲ့ကြောင်းသိရပါတယ်။ဗရိုနီကာနဲ့ထိုင်းမွေထိုင်းဖိုက်တာဖာဆိုင်နိုဟာဖေဖော်ဝါရီ25ရက်ညနေတွင်ထိုင်းဖိုက်ခင်းအောင်မွေထိုင်းတွင်ထိုးတက်ခဲ့ကြခြင်းဖြစ်ပါသည်။အဆိုပါပွဲစဉ်တွင်ဗရိုနီကာက3ကြီလုံးလက်ရည်အသားစီးထိုးတက်ကစားနိုင်ခဲ့တော်လဲ3ကြီပြီးတဲ့အထိအနိုင်ရှင်မပေါ်တဲ့အတွက်ထိုင်းအစုံအဖြဲ့ခံယူရာထိုင်းမွေထိုင်းလက်ဝဲမဲကအငင်းပွားပွဲတိုင်းမှဖြစ်အနိုင်ရရှိခဲ့ကြောင်းသိရပါသည်။ဗရိုနီကာဟာနနေစတိုင်အမျိုးသမီးထိုင်းဖိုက်ချန်ပီယံဖြစ်ပြီး18ပွဲစဉ်အနိုင်ယူထားတဲ့ပြိုင်မဲ့ခွင့်လက်ဝဲမဲတူဖြစ်ကဒီကနေ့ပွဲစဉ်ကြောင့်နိုင်ပွဲဆက်နေမှုလည်းရည်တန်သွားခဲ့ရကြောင်းသိရပါရရှင်။ကျွန်တော်ရှင်ကုန်မီဒီယာကနေရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စဉ်များအပါအဝင်နိုင်ငံတော်အရှိထူးခြားဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါရယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရယ်ရှင်။